အဓိကတော့ဟိုပုံပါမဲ့တော့ကြာအလားပါကြိုက်တယ်ပေါ့နော်အလားပါကြိုက်တယ်ပြောသူတို့လို့ဒါမိတ်ကပ်ပညာရှင်တွေအများဆုံးကတယ်ကိုရီကပြီးတော့နောက်မှဆိုမှရီစန်းတက်ပွဲရှိတယ်အရှိမဆိုမှမော်လမြန်းကိုအောင်မိုးလင်းတော့အဲ့လိုမျိုးပေါ့နော်မိတ်ကပ်ဆရာတော်များများလည်းကတယ်အမှန်တော့သူကတော့ဟိုနတ်ကိုယုံကြည်ရတယ်ချစ်တယ်လို့ပဲပြောရမှာဖြစ်နေတယ်ဘာလို့လဲဆိုတော့အရင်တော့ကိုရီကဒါကြီးလည်းမသိဘူးဒီလောကတွေရောက်တော့မှမမြောင်တော့မိတ်ကပ်အောင်တောင်ကြီးတို့သူတို့ဒီရန်နာကူမှာနတ်ပွဲမှာကတယ်ဆိုတော့ရောက်သွားတော့ပြောတယ်ပြောတော့ဘာမှကိုလည်းကပြတာဟိုသူကအနေတွေပိုင်းမှာအတိတ်ထက်လာမင်းကလည်းမရှိဘူးသူတို့ဆိုရှိရလေအဒီနေ့တော့ဒီထက်ထက်တိုးလာရင်ဘာလုပ်မလဲညာကိုကတော့အဲ့လိုစုမတောင်းဘူးဟိုအဓိကကတော့ပျော်လို့ကလိုက်တာပဲသူကတော့အဲ့လိုမျိုးဟိုဝင်ဘူးတဲ့ဘာကြီးတော့တိတ်မဖြစ်ဘူးဒါပေမဲ့ဟိုအပျော်အနေနဲ့နှက်ချော်တာပေါ့နော်သူတို့နှက်နှက်ကတော်ကြီးအပျော်ရဆိုရင်တော့ဒါနှက်တရားဒါအရှင်သခင်တွေပေါ့ဒါတွေကိုကိုတွေကတော့ဟိုကပြပြီးတော့အတုံးတော့ခံချော်တာပေါ့အဲ့လိုမျိုးအနေနဲ့ပဲကိုလည်းဒါကပြဖြစ်တာပါဟိုကျန်တာတော့အစွဲလိုင်းကြီးပါပြီးတော့အဓိကတော့ဖရားပဲကိုကိုယ်ကအများတယ်လိုချင်တာမှန်သမျှဆိုလည်းဖရားမှဆူတောင်းတာအများတယ်ဘယ်နှချိန်လောက်ကဘူးလဲသူတရားနဲ့ဒါဆို၄ချိန်မြောက်ပေါ့ဟုတ်ကိုရီဆိုလို့ရှိရင်လည်းဟိုမန္တလေးကကိုဟန်မြင့်ဆိုရဲဟိုနတ်ကတော်ကြီးကဟိုဘယ်နဲ့ဆိုရင်တော့ဘလို့အကမျိုးကဆိုသူကအရှိကနေလက်ဟန်လေးနဲ့လုပြန်ကိုအဲ့တိုင်းပဲလိုက်လုပ်လိုက်တာပါမလုပ်တော့ဘူးလေးချိန်တော့ကျော်တယ်လေအဲ3နှစ်ကထားဆိုလဲဒီနေ့က4နှစ်မြောက်ဆိုတော့နည်းနည်းတော့လေအဝင်ထွက်အသွားလာလေးတော့လေတီတော့တီနေပြီပေါ့နော်အများကြီးတော့လည်းမကျွမ်းကျင်ပဲသူအရှိကဒီလိုလိုပြန်လဲလေးလွယ်တယ်ပြင်ပေးနေမှတငယ်ချင်းလေးဆိုလို့ရှိရင်အဲနတ်ကလည်းရှင်ဘယ်သချင်းနေကောင်းလို့ဆိုသူကစိုင်းဝိုင်းကဆိုရဲလို့သူပြောလိုက်လို့ရှိရင်အဲ့လိုကလို့ကလာပြင်အဓိကစိုင်းဝိုင်းညရောက်တိုင်းဘမလူမျိုးတွေထုံဆောင်မြူးတာပေါ့မြူးတော့ခုံပြန်ပြီးတော့အဲ့မှာကပြစ်တာပါနဲ့တိုင်းရလဲပြောပြတယ်အဲငါမကောက်ဘူးနော်ဒီနေ့ဆိုရင်ပေါ့ပေါ့ပါပါလေးနဲ့ခဏပေါ့ပေါ့ပါပါလေးဟိုလက်ချိုးကြည့်ကြိုလောက်ကမှာဆိုဘလောက်ပဲလက်ချိုးကြည့်ကြိုကမှာပဲပြောအဲဆိုင်ဝိုင်းနဲ့ရောက်သွားပြီအဲနတ်ကလည်းနေရောက်သွားပြီဆိုပျော်လို့ကိုကိုရင်မဟုတ်ဘေးနာလူတွေကပလူပြန်တဲ့ခုံညာဆိုပျော်တာပါအော်ဒါကတော့ယုံကြည်မှုဆိုတော့စတဲ့ယုံကြည်မှုဆိုတာပါပြီးသားလေမယုံကြည်ရင်တော့လည်းရတယ်ယုံကြည်ရင်တော့လည်းအကျိုးပေးမယ်ဒါပဲ net လုတ်တယ် net ကိုွယ်တယ်တို့ဘာသာတရားလုတ်တယ်လို့ဆိုတာယုံကြည်မှပဲအရာအလုံးအထီရောက်တာမယုံကြည်ရင်တော့ဘာမှမထီရောက်ဘူးအဲ့ဒါကြောင့်ဟိုမယုံကြည်တဲ့လူကလည်းလွတ်လပ်စွာမယုံကြည်လို့ရတယ်ကိုရီကတော့ယုံကြည်ရာဖြစ်တော့တဲ့ယုံကြည်မှုတော့တစ်ခုတည်းအဲ့လိုလုပ်တာပါဟုတ်တငယ်ရတော့ရပါအောင်အဓိကတော့ဟိုကပြီးွားရင်တော့ဟိုကိုတောင်းတဲ့ဆုထက်တောင်မှလိုအပ်တဲ့ဟာတွေပြည့်စုံတယ်လို့ပုံခံစားရတယ်အဲအကြောင်မို့လို့ကပြစ်တာပါပြီးတော့မေတော်ကဟိုကိုကိုလည်းဆောက်ရှောက်တယ်လို့ခံစားရတယ်ပြီးရင်အဓိကအဲ့လိုကပြစ်တယ်ဆိုကိုယ့်ရဲ့ယုံကြည်မှုပေါ့နော်ကိုလိုချင်တဲ့ဟာကြီးဆိုဒီနေ့ဆိုရင်လည်းကိုလိုချင်တဲ့ဟာလေးတော့ဆုတောင်းပြစ်တာပါဒါပေမဲ့အဲ့လိုရရင်တော့လည်းရပါမရလည်းကပြစ်တာပါပဲအပျော်ပဲပေါ့